Okay, ready, 1, 2, 3, go. Hi, alumni, mingla ba khamya. Chuno Big Boss Reaction Channel ni chu sa lai ba de. Ku ni le game ma ka ro chuno ro sia lu myet jaw video ye. Puri ra chai phit de director ko paw ye video ye. Naw pi ro di sit kaun si ka ba no. Naingan tawang ma sit mu tha up de su saung tha de lu ye. Ta taung kwe ba no. Sit tan pe tha de so chaung ni chuno chin ya phit ba de no. E do chuno ro yin song di sit mu tha up de na patat bi lu su tha de chaung ya le thru bro lou tha so taung ma reaction lou chi la no.ကိုနပထမအတော့စစ်တင်နဲ့၃လပြီးပြီးတနက်ဆင်လာတဲ့တရင်ကိုနားဆင်ရမှာပါစစ်မှုထမ်းဥပဒေအသုံးချပြီးစုဆောင်းရရှိထားသူတွေကို၃လဝန်းကျင်စစ်တင်နဲ့ပြီးပြီးစစ်ကောင်စီကဒီကနေ့မှပတ်စင်တစ်ကိုတနက်ဆင်ပေးလိုက်ပါပြီစစ်မှုထမ်းအပတ်စင်တစ်ကိုစစ်ကောင်စီထိန်းချုပ်ထားနိုင်တဲ့ဒေသတွေကစစ်တင်တန်းအကြောင်း၁၅ကျောင်းမှာဧပြီလ၈ရက်ကစပြီးတင်နဲ့ပေးခဲ့တာပါစစ်တင်တန်းပေးရမှာရန်ကုန်မန္တလေးအေယာဝတီပဲခူးမကွေးတနင်္သာရီနဲ့နေပြည်တော်တို့မှရှိတဲ့စစ်အခြေခံ၄ကျေးရေးတင်နဲ့ကျောင်းတွေတမ်းမြင့်တင်တဲ့အကြောင်းတွေမှာပြခဲ့တာတွေ့ရပါတယ်။အပတ်စဉ်တက်မှာအင်အားကိုစစ်ကောင်စီကတရားဝင်မထုတ်ပြန်ပေမဲ့စစ်ကောင်စီဝါရဖြန့်ပြည်သူစစ်မှုထမ်း Telegram Channel ကဖော်ပြတဲ့ဓာတ်ပုံမှတ်တမ်းတွေအရအင်အား5000ဝန်းကျင်ရရှိထားတယ်လို့ခန့်မှန်းတွက်ချက်သိရပါတယ်။အခုလိုစစ်တင်တဲ့အပတ်စဉ်တက်တင်နဲ့မစင်ခင်ဂျွန်လာဒုတိယပတ်အတွင်းရန်ကုန်ကစစ်တင်တဲ့အကြောင်းစီစစ်ကောင်စီရဲ့စစ်မှုထမ်းစင်ခေါ်ရအဖွဲ့ဥက္ကဋ္ဌဗိုလ်ချုပ်ကြီးတေအောင်ဆန်းတွားရောက်ခဲ့ပြီးတိုက်ပွဲဝင်ရန်အသင့်ဖြစ်နေဖို့ပြောဆိုခဲ့တာရှိပါတယ်။ပြီးခဲ့တဲ့နှစ်ကောင်ပိုင်းကရှမ်းမြောက်ဒေသမှာညီလောင်သုံးဖွဲ့ရဲ့10 20ခုဆစ်စည်ရေးအတွင်းအကြီးအကျယ်ထိနာပြီးတဲ့နောက်စစ်ကောင်စီဟာအရင်စစ်အစိုးရလက်ထက်ကရေးဆွဲသွားခဲ့တဲ့စစ်မှုထမ်းဥပဒေကိုအသက်သွင်းလိုက်တာပါ။အခုနှစ်ဖေဖော်ဝါရီလမှာစစ်မှုထမ်းဥပဒေကိုအသက်သွင်းပြီးအချိန်တိုရင်းမှာတပ်တော်ရိုက်ခအသက်18နှစ်ကနေ35နှစ်ကြားလူငယ်မျိုးသားတွေကိုဖိအားပေးဆင့်ခေါ်တာပြုလုပ်ခဲ့ပါတယ်။စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေကြောင့်လူငယ်လူရွယ်တွေအလုံးအရင်းနဲ့ပြည်ပကိုထွက်ခွာကုန်ကြပါတယ်။စစ်ကောင်စီကတော့စစ်မှုထမ်းဥပဒေပြဋ္ဌာန်းပြီး9လတာအတွင်းအပတ်စဉ်3ဦးထိဆင့်ခေါ်ထားပြီးဖြစ်တယ်လို့အကြံပြင်းခန့်မှန်းချေတပ်သားအင်အား1000ကျော်နေပါစုဆောင်ရရှိထားပါပြီရှင်။ Okay ဒါတော့နော်ဒီစစ်ကောင်စီကဒီစစ်မှုထမ်းဥပဒေပြဋ္ဌာန်းပြီးတော့ဗောနော်လူစုတာ1000ကျော်လောက်ရသွားပြီဆိုတော့အကြောင်းရယ်ဒီတင်စစ်တင်တာကိုအပြည့်အဝမပေးဘဲနဲ့ဗောနော်3လလောက်နဲ့သူတို့ဆင်းလာတယ်စစ်ပြီးစစ်တိုက်ခိုင်းတော့ဗောနော်ခုဆိုလာရှုမှာစစ်ဖြစ်နေတယ်ဗောနော်အဲ့လိုနေရာတွေပို့မယ်ဗောနော်အဲ့တော့သူတို့ရဲ့တိုက်ခိုက်မှုစွမ်းရည်နဲ့ဒီ3နှစ်လောက်ဗောနော်ဒီတော့ PDF ရဲဘော်တွေဆိုတော့မှာ3နှစ်လောက်တော့တော်လိုင်းကြီးလောက်တဲ့ခါမှာစီအတွေ့ကျွန်တော်3နှစ်လောက်ရှိပြီเนาะအဲ့တော့3နှစ်နဲ့3လောက်သမားတွေနဲ့တိုက်ရင်တော့ဘယ်လိုသားမလဲဆိုတော့အားလုံးသိပြီသားပါเนาะဒါပြင်တိုင်းတိုင်း EOSD ဆိုရင်နှစ်ပေါက်90လောက်ဒီစီရေးမှာတော်တော်လေးကိုပြူပါမြောက်နေတဲ့လူတွေရှိတယ်ပေါ့เนาะအဲ့လိုမျိုးလူတွေတိုက်ခိုက်ပါဆိုတော့ပေါ့เนาะသူတို့ဘွားတော့မတွေးစရာပဲပေါ့เนาะဟုတ်ပြီကျွန်တော်နောက်ထပ်ပေါ့เนาะဘကိုးစရာတော့ကိစ္စနဲ့ပတ်သက်ပြီးတော့ဒီမှာကိုပေါ့ပြောထားတဲ့ဗီဒီယိုလေးတစ်ချက်လောက်ကြည့်လာအောင်เนาะအခုဆက်ပြီးတော့မေးချင်တာအခုရက်ပိုင်းမှာအဲကျွန်တော်တို့တကယ်စိတ်မကောင်းစရာပေါ့เนาะဒါဟိုပကိုးမျိုးကဝင်းနေမိတာရုံစတင်လိုက်ဆရာတော်ကြီးကိုအကြံဖက်စစ်တပ်ကဒီတပ်ဖြတ်ခံရတဲ့ကိစ္စပေါ့အဲဒီကိစ္စမှာဆိုရင်သူကပထမပိုင်းမှာဒီ driver ကိုเนาะသူတို့တကယ်မြောက်ဝတီမြမအတန်ရိုက်ကူးပြီးခွဲတယ်เนาะလုံနေကြပုံစံအကျင့်ရုပ်အကျင့်စုပ်အပြတ်တွေတိုင်းပေါ့เนาะအဲသူတို့ဟိုဒါကို PDF ကလုံးကြံပါတယ်ဆိုတာမျိုးအဲပြောဖို့လုပ်တယ်ဒါပေမဲ့တကယ်ကိုဒီတိရသဘာဒီပြည်စုံနဲ့ကံသုံးစင်းဆရာတော်ကြီးဖော်လိုက်တော့မှပြောင်းနေတာမျိုးတွေပေါ်လာတော့အဲ့တော့ဒီလိုခက်ဆက်ဆက်လုပ်ခဲ့တာလေဒါကျွန်တော်တို့သိခဲ့ပါတယ်အကိုပေါ့ကဒီလိုသူတို့ရဲ့ပြောင်းလဲမှုအပေါ်မှာကိုပေါ့ဘယ်လိုပြောချင်တာရှိမလဲအားတော့ယွန်တာပေါ့နံပါတ်1ကယွန်တာပေါ့စုပ်ပဲ့တာပေါ့နော်အကျင့်ကတော်တော်စုပ်ပဲ့တာပေါ့ဘယ်လိုပါလဲဆိုတော့ကွယ်ဒါကခုနကံသုံးစင်းဆရာတော်ဖရာကြီးကဖော်လို့ပါလားတကယ်လို့ဟိုတယောက်ကတော့ဟို driver ကတော့ကြောက်မှာပေါ့ဗျာ pressure တွေပြီးတဲ့အတွက်ဟလာချင်းချောက်တဲ့အတွက်ကြောက်ပြီးတော့ तू ကတော့တကယ်တော့ तू အမှန်တရား तू လည်းတိနေမှာပဲဒါပေမဲ့ तू ရဲ့အကြောက်တရားကို तू မတွန်းလှန်နိုင်တဲ့အတွက် तू လိမ်ပြီးဖြေလိုက်ရတာပေါ့လေသူ့ကိုလည်းကျွန်တော်တို့ကအပြစ်တော့မဆိုလို့မပါဘူးဒါပေမဲ့လည်းခုနလူမျိုးဒါတော့တေချာပေါ့ဘလောက်ထိတောင်ရုပ်ပတ်လဲဆိုတော့ဒါသူတို့ရဲ့ဟလာမြမအတန်လားမြောက်ရီကနေတောင်ပါဟလာ BDS ကလောက်တာပါဆိုပြီးတော့ပေါ်တင်ကြီးကိုသူတို့တွေလုံးဝ BDS ကိုထိုးချတာပြစ်တော့သူတို့ပြစ်တယ်အဲ့မဲ့တော်သေးတော့ဗောအခုလိုမျိုးကံသုံးတဲ့ဆရာတော်ဖရာကြီးရတာမဖော်ခဲ့ဘဲနဲ့အဲ့လိုမျိုးဆရာတော်ကြီးကတတိရှိရှိနဲ့ဖော်ခဲ့လို့ပါလားမဖော်ခဲ့ရင်ဒီကိစ္စကလည်း BDS ကအသက်ပါတယ်ဆိုတာနဲ့ပြီးသွားမှာလေဒီဆရာတော်ကြီးကိုတကယ်လုံးဝကျွန်တော်တကယ်ဟိုဘယ်လိုခေါ်မလဲဟိုကျေးဇူးတင်တာဟုတ်ဆိုဒီလိုမျိုးမဖော်ဘဲနဲ့ကိုယ်အသက်အိုးအိမ်ကိုကြောက်ပြီးတော့ရေငုံနှုတ်ပိတ်နေလိုက်ရတယ်လူတတ်မှုပေါင်းများစွာပေါ်မှာပြီးမှာရှိမှာအများကြီးရှိခဲ့မှာဒါတေးကြတယ်ဗျဟုတ်တယ်မလားဒီလိုမျိုးဒါဆရာတော်ကြီးမို့လို့လေဆရာကြီးမို့လို့သူတို့မထီရဲမတူရဲလို့ပေါ့
ဒီနှစ်မဆိုရင်ခုန driver လို့ဟာမျိုးပေါ်ကြည့်ပါလားဘောကပျောက်သွားမှာပေါ့ဆိုလိုတာအဲ့တော့ဒီဆရာတော်ကြီးပေါ်လိုက်လို့ပဲသူတို့လိန်ခဲ့တာတွေပြောင်းလင်းပြောင်းစားလုပ်ခဲ့တာကြီးလုံးဝပေါ်တင်ဖြစ်သွားတယ်ဒါမှမဟုတ်ဘလောက်အထိဆက်ပြီးတော့ရုပ်မှာတယ်လဲဆိုရင်သတင်းစာတွေကနေ PDF ကပြစ်ပါတယ်လို့စော်ကားတယ်စွပ်စွဲခဲ့တယ်အခုကသူတို့ရဲ့ကျွန်တော်ခုသိသလောက်ဒီသူတို့လာတောင်းပန်နေဆိုတဲ့အောက်ကနောက်ကမင်းအောင်လိုင်ဆိုတဲ့နာမည်နဲ့လာတောင်းပန်နေဆိုတဲ့ပုဂ္ဂိုလ်ကသူတာတာရေးရေးရလာဟာအဲ့တော့ဖုံးကြီးကိုပြစ်တာသာသနာကြီးကပြစ်တာမှမဟုတ်တာဖုံးကြီးကိုပြစ်တာတက်ကပြစ်တာစစ်သားကပြစ်တာစစ်သားရဲ့အပေါ်မှာဘယ်သူရှိလဲစူးစီးချုပ်ရှိရဲအဲ့တော့ပြစ်တဲ့ခေါင်းဆောင်ကသူ့တပည့်ဟောင်းတောင်းဝင်ယူရမှာလေအဲ့တော့တောင်းပန်တာဒီသာသနာကြီးကဝင်ကြီးလာတောင်းပန်လို့မရအောင်မင်းအောင်လိုင်းစူးစီးချုပ်သူကိုယ်တိုင် PDF ကိုလည်းတောင်းပန်ရမယ်ပြည်သူကိုလည်းတောင်းပန်ဒါမှတော့ဘယ်လိုခေါ်မလဲလမ်းစဉ်မှန်ပါဘောအခုကသာသနာကြီးကလာသာသနာကြီးကတောင်းပန်စရာမှမလိုတာဟုတ်လားကျွန်တော်စဉ်းစားတာလေဟုတ်လားအဲ့တော့ဒီကြောင့်ပြည်သူကိုတောင်းပန်ရမယ် PDF ကိုစွပ်စွဲထားတဲ့အတွက် PDF ကိုတောင်းပန်ရမယ်လေ PDF ကတကယ်လုံးဝမလုပ်တော့ဘူးဒီဟာတွေမဟုတ်ဘဲနဲ့သူတို့ပြောင်းလဲပြောင်းစားလုပ်တဲ့ဟာကြီးနဲ့အခုချိန်ထိဟိုမြောက်ရီကသူတောင်းပန်နေဆိုတဲ့ဟာကိုလည်းအဲထားလိုက်ပါတော့တက်ချုပ်ကြီးကပေးလိုက်တယ်ပေါ့ဒီစာကိုပေးလိုက်တော့တရားဥပဒေရွတ်ရတယ်ဆိုတဲ့ဟာအဆင့်လောက်နဲ့သူတို့ကလုပ်လိုက်တယ်ဒါပေမဲ့အဲ့ဒါသူတို့ကနိုင်ငံပိုင်သတင်းစာကနေနိုင်ငံပိုင် channel တွေကတောင်းပန်တာမဟုတ်ဘူးလို့ကျွန်တော်သိဟုတ်တယ်မလားအဲမလွင်မဲနဲ့တောင်းတာဒါကဘာလို့တာလဲဒါပြည်သူကိုစော်ကားတာပဲပြည်သူကိုနားလေပါရိုက်လှုပ်တာပဲဒါတခုကလည်းတောင်းအောင်တောင်းပန်ရမယ်ဒီကိစ္စဒါတော့ကဒီတောင်းပန်တယ်တာပြောတာပေါ့နော်စာထဲမှာဆရာတော်ကြီးကအယတကားကိုတုံးလို့အလံထောင်လို့အပြစ်တောင်ပြောတယ်အပြစ်တောင်လှုပ်သေးတယ်ဆရာတော်ကြီးကသာသနာတော်ကားစီးရင်တော့ဟိုပြစ်ချင်မှပြစ်မှာပေါ့ဆိုရဲပေါ့မယ်သူတို့ကဆရာတော်ကပဲပြစ်မှုတွေလှုပ်လို့ဒီဘုံကြီးဖြစ်ပြီးသာသနာကြီးကားကိုမစီးတဲ့အတွက်ပြစ်တာဆရာတော်ကြီးတောင်အပြစ်ရှိရနော်သူတို့ပြောတဲ့ပုံစံဆရာတော်ကြီးတောင်သူအပြစ်ပြောခြင်းတဲ့ပြောခြင်းတာလေအဲ့ဒါထဲ့သွားတာလေအဲ့ဒါဒီဆရာတော်ကြီးကအပြစ်ရှိလို့သူသေးတာဆိုရဲအပေါင်မျိုးသူကလှုပ်တာတကယ်တမ်းကျတော့စုပ်ပဲ့တယ်နော်ဒီလောက်ရရဆက်ဆက်နော်ဒီလိုကျူးလွန်ခံရတဲ့အပြင်ဒီသာသနာတော်အတွက်လည်းအင်ပတန်ဆုံးရှုံးမှုကြီးတယ်ပေါ့အဲဒီပေါ်မှာတီကူဆရာတော်ကတော့နော်ခွင့်လွှတ်ဖို့မေးပြောဖို့တီးခံဖို့ဆိုပြီးတော့ဒီလိုဟိုမိတ်နာကျွန်တော်တို့တွေးလိုက်တယ်ပေါ့ဆိုတော့ဟဲ့ချင်းနေချင်းနေအဲ့တော့ပြည်သူတွေကြားမှာလည်းဒါအတန်တော်တော်ဆူခဲ့တယ်ဆိုတော့ကိုပေါ့ပေါ့အဲဒီဒီပေါ်မှာဘယ်လိုသဘောထားရှိမလဲပြောရရင်တော့လေတကယ်တမ်းကြတော့ဗျာဘယ်လိုခေါ်မလဲဆိုတော့အရှင်းတော့အရှင်းကြီးပါဗျာ तू ကတော့तू ကတော့လုံးဝဟိုအလုံးစုံဒါစစ်ကောင်စီရဲ့လုံးဝလော်ဘီလုံးဝအကြီးစားဟိုဟာဖြစ်တဲ့အတွက်တော့ရှေ့လျှောက်လဲ तू ကဒီပုံစံတိုင်းပဲဆက်သွားနေဦးမှာကျွန်တော်နှမျောတာတော့ဒေစာတက်ပေတဲ့ထေကြီးဝါကြီးပုတ်ကိုတယောက်ကဒီလိုကြီးဖြစ်သွားတာကြီးဟာပေါ်မှာတော့သူတရားတွေလည်းသိတယ်ဟဟာဒီပညာတွေလည်းဟိုဖြစ်နေရဲ့နဲ့ဒီလိုမျိုးယူဖရားရဲ့တရားတော်တွေကိုသူလိုရာတွေဆွဲဟောတယ်ဗျာဆွဲဟောပြီးတော့အဲဒီစစ်တပ်ကိုပဲဘယ်လိုခေါ်မဲ့ဘက်ကနေပဲဖရားဟောတွေကိုသူမျိုးစုံတွေသူလှုပ်ချင်တာတွေလှုပ်ပြီးတော့ဟောတဲ့ဟာကြီးကတော့တိတ်တော့အဆင်ပြေမနေဘူးပေါ့လေအဲ့တော့ဆိုလိုတာကတော့ဘယ်လိုခေါ်မလဲမမိုက်ဘူးဗျာမမိုက်တာတော့တော်တော်မမိုက်တာပဲဆိုတော့ဒီလိုစကလုံးမျိုးထွက်လာတာအနေနဲ့ကတော့ကျွန်တော်ကြားကြားချင်းကတော့တော်တော်လေးကိုလည်းဘယ်လိုခေါ်မလဲစိတ်နှလုံးထဲမှာတော်တော်လေးကိုအဆင်မပြေဖြစ်ရတယ်ပေါ့လေအဲ့တော့ဒီလိုမျိုးပုံကူတွေကနေမှအမာခံမကောင်းတဲ့ဘက်ကိုတကယ်ဖရားရဲ့သားတော်ဆိုတာဒါဓမ္မကိုပဲလိုက်ရမှာလေဓမ္မကိုလိုက်ရမယ်ဖရားသားတော်တယောက်ကမြန်မာနိုင်ငံရဲ့တကယ်ကိုပဲဟိုအထင်ကြီးရပုံကူအဖွဲအစည်းတစ်ခုတန်ခါအဖွဲစည်းတစ်ခုရဲ့အဲခေါင်းကင်ပုတ်ကိုကြီးရနေဒီလူတက်နေတဲ့အဖွဲဘက်ကနေကာဘာလုတ်ပြီးတော့ဒီလိုမျိုးပြေးလျက်ပြေးလျက်ကြောင်းကြည်အေးပြေးလိုက်ပါတော့ဟာလို့တော့ဟာလွယ်တဲ့ကိစ္စမှမဟုတ်တာချင်းရိုက်တာချင်းသူကြီးတွေပြောနေကြလို့ချင်းကြိုက်တာတော့မှဗာလဲဟာလာအသီးမခံနိုင်ဘူးတဲ့နောက်တစ်ခုဗာလဲတရားပွဲမှာဟိုမိုက်မကောင်းတောင်မှဒေါသထွက်တယ်တဲ့ဗာလဲအလူခံမှာဓမ္မသဘင်မှာသူတတ်မှတ်ထားတဲ့အဲဟိုပူဇာမပြည့်ရင်ဒေါသထွက်ပြီးရှူးရှူးတိုင်းတိုင်းနဲ့ဒါတကားတွေရဲ့သူနဲ့အရင်ပတ်သက်လှူခဲ့တန်းခဲ့ကိုယ်ကိုယ်တကားတွေကိုယ်ရင်ဖွင့်လာတဲ့ဟာတွေကဒါကျွန်ုပ်နဲ့တော့တစ်ခါမှမဆုံဘူးမတွေ့ဘူးဒါပေမဲ့ပြောတဲ့ဟာတွေဒါဒီအမှန်တွေပဲဖြစ်မှာလို့ကျွန်တော်ပြောဆိုသူလောက်ရသူရက်တည်နေတဲ့လက်ရှိရက်တည်နေတဲ့ဟာပေါ်မှာတော့ကျွန်တော်အဲ့လိုပဲမြင်တယ်ဆိုတော့သူ့ရဲ့နားလည်ပေးပါလို့ခွင့်လွှတ်ပေးပါလို့ဆိုတာကလေဖြစ်ကြည့်ပါလားသူတို့ဖြစ်ကြည့်ပါလားကျွန်တော်ပြောမယ်လေရမလားကဲဒါတော့ဘုရားဆရာကိစ္စနဲ့ပတ်သက်ပြီးတော့ကိုပေါ့ရဲ့ရင်ဖွင့်တန်လေးဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်ထပ်ပြီးတော့ပါနော်ဆရာလူမြကျော်ရဲ့ last show ရမခတ်တန်ရာဇတန်ဆိုပြီးမှသူပြောထားတဲ့ဗီဒီယိုလေး time migration လုပ်ကြည့်လောက်နော်မိုးကုတ်အရေးပေါ်အနီအောင်အဆင့်ဖြစ်ပြီးတော့ last show အနီး7မိုင်ကွာ
ဆွတ်ဇာလန်မှာဂူဂူကြီးဆန္ဒပြတဲ့သတင်းတွေအပြင်ကိုကျွန်တော်တို့တရင်အကျင့်တွေကိုကျွန်တော်ပြောပြပြီးတော့အချိန်နေသုံးသက်ချက်တွေကိုကျွန်တော်တို့တင်ဆက်ကြမှာဖြစ်ပါကဲလူကြီးမင်းတို့ကလက်ရှိမြေပြင်အခြေအနေမှာဖြစ်နေတဲ့အကြောင်းအရာတွေကဘာတွေလဲမုတ်ကုတ်သူမုတ်ကုတ်သားများနေတကွလာရှုဒေသခံများတီဘောဒိန်ကြီးကဒေသခံများမန္တလေးပြည်ဦးတွင်ကဒေသခံများကောမတ်မှာအရှင်ရေးထားပေးခဲ့ဘာတွေဖြစ်နေကြလဲကျွန်တော်နောက်ဆုံးကြားသိရတဲ့သတင်းတွေကိုပြောပြပါမယ်နလဘိန်းတို့နေလဲရှိနေသေးတယ်လို့ဆိုတဲ့အကြောင်းလေးအရှင်ပြောပြခြင်းပါလားနလဘိန်းတို့ရှမန်းစစ်စင်ကြီးနဲ့ပတ်သက်ပြီးတော့မုကုတ်မုမိတ်မရယာကြောင်မဲတီဘောဒိန်ကြီးလာရှုံးပြည်ဦးတွင်တကြောမှာတခွင်လုံးမှာထိတ်လန့်တုံလုတ်တဲ့ထိတ်လန့်တုံလုတ်ချောက်ချားနေရတဲ့ပြည်သူလူထုကိုမထီမဲ့မြင်ပြုတဲ့ပြုတဲ့လှုပ်ဆောင်ချက်လို့ပဲကျွန်တော်ကတော့ညင်တယ်ပေါ့နော်အဲ့ဒီနယ်လဘိန်းတို့ကဘယ်နေရာကလဲဆိုတော့မရယာကတောင်ပြုံးကြေးရွာကလူတွေဗျမရယာမှာလေတော့ရကာကွယ်ရေးတက်နေတကွမရယာကိုထိုးစစ်ဆင်တိုက်ခိုက်သိမ်းပိုက်ပြီးစစ်ပွဲတွေဖြစ်နေတာကိုမရယာမှာမရယာတောင်မျိုးရွာကမင်းကြီးမင်းလေးဘွယ်ကျင်းပါအောင်တဲ့ဗျာဒီလိုနှစ်လက်ဘိန်းလုံးတွေလည်းရှိနေသေးတာဒီလိုကြုံယူစရာမရင်ယူယူတဲ့ကောင်အခုချိန်ဒီအသက်ဆက်နေနိုင်တာဟုတ်ဗျာဆိုတော့မရယာနေဒီဘက်နည်းနည်းရွှေ့လိုက်ရင်မိုးကုတ်အခြေအနေကိုကျွန်တော်တို့ပြောကြရအောင်မိုးကုတ်အနီရောင်ဆင့်ကဲမိုးကုတ်မိုးကုတ်မြို့မှာဒီကနေ့ဆိုရင်လေမြန်တဲ့ဘုံနေတရဆက်ကျဲချနေပါတယ်ဖက်စစ်တပ်ဟာမြို့ကိုဖျက်ဖို့အစဉ်သင့်ပြင်နေပါပြီဖက်စစ်တပ်ဟာရုပ်မာတော့မှာဖြစ်ပါတယ်အဲ့တော့တိုင်းသားတော်လိုင်းတပ်တွေနဲ့ PDF ပူးပေါင်းတပ်တွေပူးပေါင်းတော်လိုင်းတပ်တွေကပြည်သူလူထုကဘာတစ်စက်မှစိုးရင်စရာမရှိဘူးလူထုကိုစောင့်ရှောက်ဖို့ဒီစစ်ကိုဆင်နေတာဖြစ်တဲ့အတွက်ပြည်သူလူထုကိုမှတ်တပေါက်စံကြီးတမင်အောင်အထီးခံမှာမဟုတ်ဆိုတာရုပ်ဒါပေမဲ့ဖက်စစ်တပ်ကတော့ကြွက်မနိုင်ကြည်မီးရှို့ဆိုတကယ်သူမုတ်ကုတ်မြို့ကိုဖျက်ဆီးဖို့လူနေရက်ကွက်တွေဘော်တွေကိုဒီနေ့ပေါင်900ပုံရှစ်လုံးလောက်ကျဲချတယ်ဆိုတဲ့သတင်းများထွက်ပေါ်နေပါတယ်တိကျတဲ့သတင်းများအရတော့အတီးပြုတ်လို့ရတဲ့သတင်းများအရတော့ရှစ်လုံးကျဲချတာတော့ကျင်းနေတယ်ဘလို့ဘုံမျိုးလဲဆိုတဲ့သတင်းကိုတော့ကျွန်တော်လိုက်လံစုံစမ်းနေတယ်ဖြစ်ပါဆိုလိုတာကဘုံရှစ်လုံးဒီနေ့တိတိကျဲချပါတယ်ရှန်တန်ရက်နောက်တစ်ခုကမကုတ်မြို့ရဲ့အခြေအနေကိုကျွန်တော်တို့ကြည့်ကြမယ်ဆိုရင်မကုတ်ဘူဟာဂုံဆိုတဲ့ဟာကစက်တန်းစစ်တန်းရက်စစ်တန်းရက်မှာရှိတာဗျအပေါ်ဖုံးကြောင်းအောက်ဖုံးကြောင်းလို့လည်းကျွန်တော်တို့သိရပါတယ်ရဲစခန်းကလည်းဘူဂုံမှာတည်ရှိတယ်လို့သိရပါတယ်ဒါကြောင့်မို့လူတွေရက်ွက်မြောင်များစွာကိုတွားရောက်တိုက်ခိုက်ရင်လည်းဖျက်သွားရမှာဖြစ်ပြီးတော့အဲ့ဒီမိုးကုတ်မှာထိုင်ထားတဲ့ viewer ကနေလှမ်းပြင်လူတွေရက်ွက်တွေကကြည်လန်းချောင်းကြီးဖြစ်နေပါတယ်။အင်မတန်အန္တရာယ်များတဲ့အခြေအနေကိုမိုးကုတ်ဒေသခံတွေရင်ဆိုင်နေကြရတာပါ။ဒါကြောင့်မို့မဖြစ်မနေစစ်ဆင်ရတာဖြစ်တဲ့အတွက်မိုးကုတ်ဒေသခံမိုးကုတ်ပြည်သူလူလူကြီးခင်ဗျာအထုကယူဆိုင်ဖို့မှာကြားလို့ပါတယ်။တဆက်ဆက်တည်းမှာတော်လိုင်းကြီးရဲ့ဘော်တွေကိုငွေထွေးကူညီစောင့်ရှောက်ပေးဖို့ပြောလိုပြီးအိမ်ထဲအိမ်ပြင်ကိုမထွက်ကြဘူးလေမှားချလို့ပါတယ်မိမိအိမ်ထဲမှာလုံခြုံတဲ့နေရာတွေရွေးချယ်တဲအိတ်တွေကဘုံခုချင်းတွေအမြန်ဆုံးတူးကြပါဖက်စစ်တပ်ဘုံချင်းချမှုအခြေအနေဖြစ်ပါတယ်မိုးကုတ်မြို့ကလုံးဝရရှိတော့မဲ့အခြေအနေဗရမားမြေမိုးကုတ်မြို့ကိုတော်လိုင်းတက်တွေရရှိမဲ့အခြေအနေမှာရရှိသိမ့်ပိုက်သွားနိုင်ခဲ့ရင်မဆားရရမဲ့အသေးနဲ့ဖျက်ဆိုပြီးတော့ဖက်စစ်တပ်ဟာဘုံကျဲချပြီးမြို့ကိုဖျက်ဆီးမှဖြစ်ပါတယ်။လူတွေရက်ွက်ကောပြည်သူကောဘာမှသိတဲ့ကောင်မဟုတ်ဘူးလူလိုနားမလဲလူရုပ်မှလူပါလားဖက်စစ်တပ်တိုက်ကိုဒီတပွဲတော့အမြင့်ဖြတ်မှာမို့မုတ်ကုတ်ဒေတာခင်ဗျာခိတ္တဒီခံပြီးတရိတမန်ညံမီကရုတ်နဲ့မိမိအတက်ကိုမိမိကာဝယ်စောင့်ရှောက်တော်လိုက်တဲ့တွေကိုကူညီပေးကြပါလို့လူမြတ်ကျော်ကဒီနေရာကနေလေးစားစွာပန်ကြားအပ်ပြီးကျွန်တော်မနေ့ကပြောသလိုမုတ်ကုတ်လားပြည်ဦးလွင်လားအ sorry ပြည်ဦးလွင်လားလာရှိုးလားဆိုပြီးမေးတဲ့မေကွန်းဒီနေ့
ရရှိတဲ့အဖြစ်တစ်ခုအဖြစ်တစ်ခုကျွန်တော်ပြောပြအောင်လူကြီးမျိုးလည်းပြင်းဦးလွင်လားမိုးကုတ်လားဆိုတာအော် sorry ပြင်းဦးလွင်လားလာရှိုးလားဆိုတာခံမှန်းပေးဖို့ကျွန်တော်တင်းလုံစာပေးခဲ့ပါတယ်ဆိုတော့ဒီနေ့ကျွန်တော်တို့ NUG မြို့သားညီညွတ်ရေးအစိုးရရဲ့နိုင်ငံခြားရေးဝန်ကြီးကကျွန်တော်တို့ຫນွေဦးတော်လိုင်းရေးဘယ်ရောက်နေပြီလဲဆိုတော့အမေမျိုးကိုရောက်နေပါပြီဆိုတော့ post လေးတစ်ခုတင်ခဲ့ပါတယ်ကဲတရင်ကောင်းနော်ဒါကိုကြည်ချင်းအပြည့် NUG MOD လောက်မှရှိတဲ့တရင်တပ်ဖွဲ့တော်တော်များများဟာပင်ဦးလွင်ကိုစစ်ဆင်ဖို့69တသမ900ခိုင်တော့ရှိမှာအဲ့တော့ဖက်စစ်တပ်ဟာပြုံးတွေကနေစုတ်သွားပြီးမန္တလေးမှာရက်ခံမလားဆိုတဲ့အဖြေတစ်ခုကိုစောင့်ကြည့်ရမှာဖြစ်ပြီးတော့ပြုံးတွေမှာရှိတဲ့စစ်ကြောင်းတွေအကုန်လုံး DSC ဆိုတဲ့ဗိုလ်သင်္ဘန်းကြောင်းတွေအကုန်လုံးငါတို့ PDF လူမျိုးဆောင်လုတ်ပြစ်မယ်ကွာရှင်းတယ်အဲ့ဒီမှာပြုံးတွေကဇော်ဖုံးအင်းဆိုတဲ့ကောင်ကတော့အင်းကြီးကအင်ပြင်မထွက်ရဲရှာဘူးလို့သိရပါတယ်ဖယင်းလည်းထွက်ပေါ်လीသူတမိုင်းနဲ့သူသူစိုက်ပြောတာသူရိတ်သိမ်းရမှာသူပြောတာသူတာဝန်ခံရမှာကိုအဲ့တော့ဒါကထားလိုက်ပါအသက်အရေးမကြီးပါဘူးအဲ့တော့တချို့တွေကောမတ်တီမှာကျွန်တော်ဖတ်ကြတော့ပြင်းဦးလွင်ကိုပြင်းဦးလွင်ကဇော်ဘိုးကြီးကိုမြို့လေကနာယီစင်မှာကားစင်တင်မှာဆိုတာမျိုးတွေကျွန်တော်ဖတ်ကြသလိုပြင်းဦးလွင်အခြေအနေကိုမှတ်စရတဲ့လောက်တော့69တသမ9ပြင်းဦးလွင်ကို Energy MOD လောက်ကန်မန္တလေး PDF နဲ့ပြူဟာတရင်နေပကပပလာပါပါဖာပူပေါင်းစစ်ကြောင်းနေထိုးဖို့စစ်စင်ဖို့ကျွန်တော်တုံ့တက်ပါတယ်စစ်စင်ဖို့ရှိတယ်လို့ကျွန်တော်တုံ့တက်ပါတယ်အဲ့တော့လုံအောင်ကာရာလွတ်အောင်ပြေတာပြင်ဦးလွင်ကလူလုံးမာတာတတိုက်ပို့ဒါရင်းမဲလားဆိုတော့မကဟုတ်ပြီနော်လာရှိုးစနမိုင်အကွာမှာဒီနေ့ MNDA ဖက်စစ်တနဲ့နန်းကူလွားမှာတိုက်ပွဲဖြစ်ပါ12မိုင်လို့တော့ပြောလို့မရအောင်10မိုင်နီးပါးပဲရှိတိန်ဒီကိုတိမ့်ပိုက်ပြီးသားလာရှိုးကိုပိတ်ဆို့ထားပြီးသားတိန်ဒီကိုတိမ့်ပိုက်ထားတဲ့ MND တက်ဟာဒီနေ့လာရှိုးကိုစစ်ဆင်ပါတယ်ဟုတ်ပြီနော်ဟုတ်ပြီနော်အဲ့တော့နန်းကူမှာဖြစ်တဲ့စစ်ပွဲဟာလာရှိုးတက်ဒီထိုးဝင်လာမှာကြောက်လို့ဖက်စစ်တက်ဟာဇွန်လ25ရက်နေ့မှာလည်းကနတ်မတူဟိုနတ်မတူကဖျက်ဝင်လာတဲ့တရားနဲ့နောက်ထပ်တရားတစ်စင်းကိုလာချိုးမျိုးဝင်တရားတွေကိုချိုးဖောက်ဖျက်ဆီးထားရပါတယ်တရားတွေကိုချိုးပြီးစစ်ကြောင်းတွေထိုးဝင်မလာအောင်ခံစစ်ပြင်ပြီးကြောက်ကြုံတုံလုံးထိတ်လန့်လျက်ရှိပါတယ်မင်းတို့အခုကြောက်တယ်ဆိုတာကိုသိပြီလားသေရဲတဲ့ကောင်ဖတ်ခဲ့ဆိုတဲ့ကောင်ကြီးအခုကြတော့သွေးပြတ်နေကြပြီလားငါတို့ပြည်သူလူတို့ငါတို့လူငယ်တွေငါတို့မျိုးဆက်ငါတို့လက်နဲ့တစ်ခုမှမပါပဲစစ်အာဏာရှင်ကိုအလိုမရှိတော့ငါတို့ချစ်တဲ့ခေါင်းဆောင်တွေကိုပြန်လှုပ်ပေးပါစစ်အာဏာသိမ်းမှုကိုပြည်သူလူထုကလက်မခံကြောင်းကိုတာတာရရအေးအေးချမ်းချမ်းနဲ့ဆန္ဒထုတ်ပေါ်တာကိုခစ်ကိုပြောင်းရင်ခေါင်းကိုပစ်ပယ်ဆိုတဲ့ကောင်တွေအခုတော့ကြောက်တာချီးမှဖွင့်နေရပြီလားချီးမှထွက်နော်မကြောက်ဘူးလို့မငင်းနဲ့တော့ဖက်စစ်တပ်ဒီကနေ့ဖြစ်ပျက်နေတဲ့အခြေအနေဟာကဘာမှာတတ်သိမရှိဆုံးလက်နိုင်ကန်ထားတဲ့အချောက်တက်လို့တိတိတတတင်တော်ပြောတယ်လူမျက်ကြော်ပြောတယ်ဘာလို့ပြောလဲသိလားမတိုက်ရသေးဘူးလက်နဲ့တန်းချတာပဲအဲ့တော့ပြင်းဦးလေးဟော sorry ခုနလာရှိုးနာမခရေကကောင်းတယ်နာမခရေကကောင်းအသွားမတော်တလန်းအစမ်းမတော်တလုတ်မင်းတို့လာရှိုးနာမခတဲ့ကြီးတဲ့လက်နဲ့အင်အားလူအင်အားတောက်တင်းနဲ့လောက်ကင်ဒါကာစကို MND ဘလို့ဖြိုးခဲ့လေတွေ့လားအစာရီအစာငတ်ရင်ငတ်နဲ့ကိုသေးကိုပေါက်တော့ရတဲ့အခြေအနေဖြစ်သွားလိမ့်မယ်လာချိုနာမခရေကောင်ကြီးတခါလေလက်နှချအလှန်ပြူတော့အလင်းဝင်ဖို့ကြစ်စင်နောက်တစ်ခုက
ပြည်သူတွေစန့်ကျင်ပြတဲ့ဘက်မှာနေတဲ့အလုံးတရားမှအလူတန်းရရောလာပါတယ်ဆိုတော့တီးခန့်စိတ်တရားကြီးမားလွန်းလာပါတယ်ဆိုတော့တီတကူဆရာတော်ဆူဇာလန်ကိုဆေးသွာကူတာဆန္ဒပြခံရတယ်ကဲနော်ဗမာပြည်မှာဆိုရင်ထေကြီးဝါကြီးတန်ဃာတော်ထဲမှာလူမှုဆန္ဒပြမှုခံရတဲ့ဖုန်ကြီးတစ်ပါးဖြစ်မှတ်တမ်းဝင်သွားတဲ့တီတကူဆရာတော်ပါဒီလိုဆရာတော်ကအချို့နေရာတွေမှာကောင်းမွန်တဲ့ဆောင်ရွက်ချက်တွေရှိတာကိုကျွန်တော်တို့မြင်လို့မရဘူး။ဒါပေမဲ့အတွေးမှတော့အမြင်မှတယ်အမြင်မှတော့အလုတ်ပါမှားသွားတယ်ဒီတကူကဗုဒ္ဓရဲ့ဝါဒဖြစ်တဲ့ဓမ္မအာရမအမှန်တရားနဲ့တရားမျှတမှုကိုကြောခံပြီးဖက်စစ်တက်နဲ့ယက်တီလိုက်ခါပြည်သူနဲ့စန့်ကျင်တဲ့ဘက်မှာယက်တီလိုက်တဲ့အတွက်လူတို့ရဲ့ယုံကြည်လေးစားကြည်ညိုမှုတွေရပ်ဆိုင်းခံရတယ်အင်မတန်နှမျောဖို့ကောင်းတယ်လို့အင်မတန်ကိုသင်ခန်းစာယူရမယ်ကိစ္စမျိုးပါပြည်သူနဲ့စန့်ကျင်တဲ့ပတ်မှာနေတဲ့လူပြည့်ပြည့်ဖုံးကြီးပြည့်ပြည့်မေတီလာရှင်ပြည့်ပြည့်ရောင်းကြီးပြည့်ပြည့်ရတဲ့ပြည့်ပြည့်နတ်ပြည့်ပြည့်ဘလူပြည့်ပြည့်တိုက်ရဲပြည့်ပြည့်ငါတို့ຫນွေဦးတော်လိုင်းကြီးကတိုက်စားချပြင်မှာဆိုတော့ကိုအတိပြလိုက်တာပါထို့သူတစ်ဖက်မှာအာဓမနဲ့စစ်တပ်နဲ့ယက်တီတဲ့ပြည်သူနဲ့ဆန့်ကျင်တဲ့ဘက်မှာယက်တီတဲ့မျက်နှာဖုံးကွာကြွားတဲ့ဘုံကြီးတွေရှိတယ်လို့တစ်ဖက်မှာလည်းပြည်သူလူထုနဲ့တရားတဲ့ဓမ္မအတိုင်းဓမ္မနဲ့ဓမ္မကိုနှလုံးသားထဲမှာစိုက်ထူပြီးအသက်အသေးလဲငါတို့ဓမ္မဘက်ကမှယက်တီတယ်ဆိုတော့ကံသုံးစင်ဆရာတော်ဘုရားကြီးတို့ဆရာတော်တွေထွက်ပေါ်လာခဲ့ပြီးနောက်မှာဒီကနေ့ဆိုရင်ဘုဒ္ဓလင်အရာတော်မြို့တွေမှာတန်ဃာတော်တွေကံဆောင်တပိမမှုစတင်လိုက်ပါအဲ့တော့ဒီကနေ့ဆိုရင်တပိမောက်တန်ဃာတော်တွေကန်ဆောင်တပိမောက်တဲ့မြို့နယ်ပေါ့ဘုဒ္ဓလင်အရာတော်တစ်စဲမုံရွာ6ဦးနော်ဒီပေးရင်မြိုင်မချခင်မှာတိုင်းလုံးကျွတ်တပိမောက်ချီတပွဲတွေဒုံးမြစ်တာစွန်းကဘာလွန်းအေးချမ်းစေရမြစ်တာတုတ်ရွတ်တဲ့ဆရာတော်တွေကိုမြက်ခွက်ကိုဖနှက်နဲ့နင်းနဲ့ဖက်စစ်တက်ကိုတန်ဃာတော်တွေတန်ခတ်မဲ့အချိန်တန်ခတ်ရမဲ့အချိန်ရောက်လာခဲ့ပါဟုတ်တယ်အဲ့တော့ဒါကတော့သတင်းမိုင်းဆိုင်ရာကိစ္စတွေဖြစ်ပါဝဝင်းတွေကတက်မတော်နီးပညာဌာနလို့ခေါ်မလားနီးပညာဘုံဘယ်လိုခေါ်လဲကျွန်တော်စကားအခေါ်ကိုစစ်တပ်အခေါ်ကိုလွဲမှာဆိုပြည်တော်ပြေးတာတော့လို့အောင်ပြေးတာတော့မင်းတို့စစ်ဆိုတာဘာမှမသိဘူးတနက်တော့မပြတ်တဲ့ကောင်ကြီးပဲဆိုတာငါတို့သိတာပြီပြီအင်ဂျင်နီယာတက်ရင်းနေတခါတည်းပြေးတာတော့မင်းတို့ကိုစတဲ့ခံငိုင်းဖို့မင်းတို့ကိုထိုးကျွေးဖို့ဖက်စစ်တက်ကပြင်နေပြီဖြစ်တယ်ရှင်းတယ်နော်စကားမဆက်ကြားဖြတ်ပြီလာရှိုးမှာပြည်သူစစ်တွေဝင်မပါလို့တဲ့တနက်တည်းပြန်သိမ့်မယ်ဆိုမင်းအောင်လိုက်စိတ်ဆိုးစိတ်ကသွားချောင်းလဲတပြက်လေးစကားချက်ပြောပြရစီကဲအဲ့တော့ပြင်ဦးလုံးပြန်ကောက်ရဟင် DSA ဆိုတဲ့ဒေါ်စိတ်အေးเจ้าကိုငါတို့ PDF လူတို့ဆောင်လုံးပြစ်မယ်ကွာအဲ့ဒါတည်ကြတာဘာမှမရှိဘူးအဲ့ဒီတော့မင်းတို့လုတ်အောင်ပြေးတာပြင်ဦးလွင်နဲ့လာရှိုးတပြိုင်နဲ့တိုက်ခတ်သိမ့်ပိုက်မယ်ဖြူအောင်ဆင်ထားပြီးဖြစ်ပါတယ်ကဲနော်ရှင်းတော့အမန်ဒီ12မိုင်ကွာကလာရှိုး12မိုင်ကွာဝင်လာပြီမရယာကနေပြီမရယာမှာထိုးရတယ်မရယာမှာထိုးရတယ်ပြင်ဦးလွင်အတွက်နောင်ချိုထိုးရတယ်ချစ်ချစ်ဝဝမစင်းစားနဲ့ပြင်ဦးလွင်ကကောင်းပြီးပြေးတာဇော်ဖိုးအင်းကိုတခါတည်းပြောမယ်လွတ်အောင်ပြေးနော်လွတ်အောင်ပြေးနော်အဲ့တော့အနှစ်ချုပ်သုံးသက်ချက်ပြောမယ်ဆိုရင်တစ်ဆယ်တစ်ဆက်ကုန်ဒီဒုတိယအလိုင်းလို့ဆိုရဲရှမ်းမန်းစစ်စင်ရေးဟာလာချိုးပြည်ဦးလွင်ကိုတရားကြခိုင်တော့ထိုးဖောက်တိုက်ခိုက်သိမ်းပိုက်ဖို့ဘူဟာစင်သာဘီသာလို့တုံးတက်လို့ရပါတယ်ဂျားထဲမှာညက်ပါသွားမယ်မြို့တွေကတော့စစ်ခွင်ထဲမှာရှိတဲ့မရေယာမိုးကုတ်မိုးမိတ်ကတော့ငကိုတွေကမိုးကုတ်မိုးမိတ်ကတော့ရှမ်းမန်းစစ်စင်ထဲမှာပါပြီးသားဖြစ်တယ်ပေါ့နော်တီဘောနောင်ချို
လာရှိုဒိန်းနီဒိန်းနီလာရှိုတီဘောကြောက်ပဲနောင်ချိုပြင်ဦးလွင်မရယာငိုကုတ်မိုးမိတ်ဒီမြို့အားလုံးကိုဒီတပွဲတော့အပိသိမ့်မှာဖြစ်ပါတယ်အဲ့ဒီလောက်မှာပဲကျွန်တော်တို့သုံးသက်ချက်ရပ်ထားလိုက်ရပါဒီတွင်ကြီးတစ်ခုလုံးကိုရရင်တော့ရှမ်းတောင်ရှမ်းပြည်နယ်တောင်ပိုင်းတရီထားကြဒီလောက်ပဲပြောမယ်နော်အဲ့ဒီဘက်ကိုကျွန်တော်မသွားသေးဘူးအဲ့တော့ဒီကိစ္စတွေပြီးသွားတဲ့အခါကျဘင်းဦးနေမှာပဲကျွန်တော်တို့တက်တော်တွေ viewer ဆင်အထိုင်ချမလားနာပါလာပါခဆိုတဲ့အလဲပိုင်းတိုင်းမန္တလေးနန်းတွင်းကိုထိုးဝင်သိမ့်ပိုက်မလားဆိုတဲ့ကိစ္စကတော့ပြင်းဦးနေကိုရပြီးမှဆက်ပြောကြရအောင်လာရှိုးရပြီးမှဆက်ပြောကြရအောင်မိုးကုတ်ကိုရပြီးမှဆက်ပြောကြရအောင်ဒီနေ့တော့မို့မနှက်ဖြံပါဒီမျိုးတွေအားလုံးကိုသိမ့်ပိုက်နိုင်ပြီးလာရှိုးနာမခဆိုတဲ့တိုင်းစစ်ဌာနချုပ်ကိုဝိုင်းရံပိတ်ဆို့ထားနိုင်ပြီးတို့ရဲ့တည်င်းချိန်နေကြရလိမ့်မယ်လို့ပြောရင်တခုတော့ကျွန်တော်စကားမြတ်ပြီးပြောချင်တာကမိတိလာဖို့ကျွန်တော်အကြောင်းမဲ့ထက်ပြောနေတာမဟုတ်ဘူးငါတို့အထူပါနားလေကြစစ်ရဲ့သဘောအတိုးအဆုတ်အဖိအဖို့စစ်ရဲ့သဘောရှောင်ပြခြောက်လန့်စစ်ရဲ့သဘောထိုးစစ်ခွာစစ်ခံစစ်ဒါလေးတွေကိုလည်းလူဒီမီတို့အကြိမ်ပြရင်အကောင်မြင်ကြအားရဲပေါ်လို့ရေနော်အဲ့တော့ဒီနေ့တော့ပြောချင်တာရှိတယ်ကျွန်တော်ရေပြောသေးဘူးသုံးသက်ချက်ကိုအနှစ်ချုပ်ရေပြည်သူတွေစန့်ကျင်တဲ့မှာစန့်ကျင်တဲ့ဘက်မှာနေတဲ့ဖုံးကြီးတွေလူတွေတန်ဃာတွေနတ်တွေဘလူတွေတကြိုက်တကောင်းမှမထားဘူးလူဦးတော်ကြီးရတိုက်စားမှာကဲပြတ်တယ်နော်နောက်တစ်ချက်ကပြင်ဦးတွေနဲ့လာရှုမဟုတ်ကိုမိုးမိတ်မရယာတီဘောနောင်ချူကြောက်မဲအကုံလုံးတိမ့်ပိုက်နိုင်မဲ့ဖြူဟာမျိုးနဲ့စစ်စင်ပြီးလာမဲ့ရပ်ပိုင်းအတွင်းမှာခမရတော့တင်းကောင်းနေအာရပါရနာတော်တဆင်ကြပါလို့ပြောရင်ဒီနေ့ညတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါโอเคဒါတော့ဆက်လို့ပြချော်ဗီဒီယိုဖြစ်ပါနော်ခွေโอเคခုနေ့လည်းမှကြည့်သွားတာเนาะဒီဆရာလေးမြတ်ကျော်ဗီဒီယိုရဲ့အဲကိုပေါ့ရဲ့ဗီဒီယိုဖြစ်ပါတယ်เนาะမတွေ့တာချာပြီဖြစ်တယ်ဆရာပေါ့ပေါ့เนาะအဲ့တော့အတင်းနေရအရင်ပဲကောက်ပါရယ်เนาะအခုကျွန်တော်တို့ဒီလာရှိုးနဲ့မိုးကုတ်မှာတိုက်ပွဲပြင်းထန်နေတယ်ပေါ့เนาะအဲ့တော့ဒီညနေပိုင်းလောက်ကြာရင်တော့ဘယ်လိုမျိုးအခြေအနေဖြစ်မလဲဆိုတာကိုကျွန်တော်နောက်ထပ်တင်ပြပုံနဲ့ပြန်လည်တင်ပြမှာဖြစ်တဲ့အတွက်ဒီဒီကိုစောင့်မျှော်နေတယ်ပေါ့เนาะဗီဒီယိုလေးကဒီလောက်ပါပဲနောက်မှနောက်ထပ်ဗီဒီယိုတစ်ပုံနဲ့ကြောက်ပြန်တွေ့ကြမှာเนาะ